ชิมังกูเวจีนะมาปาวันดาเรจีกูมองมาเลยอาตัดดาเรมาพยายามกินที่สุดทุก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 ท
ကျွန်တော်မနေ့ကမိနေဆရာဘယ်ဖွဲ့လဲတဲ့ကျိုးလာပြီးကျွန်တော်ပြောတဲ့အညီကိုဖွဲ့လို့အဲ့တော့ချမကုတ်ွယ်ညင်သိရေးကြီးတယ်ဆိုတာတော့ညင်းစရာမရှိဘူးတခြင်းလားစူပြတာလည်းမဖြစ်ရဘူးเนาะတချို့ကလက်ရည်လက်စွပ်ပြဒါလည်းမဖြစ်ရဘူးတချို့ကနာရီဘယ်နှနာရီနဲ့ဘယ်နှနာရီကြာဗျာကျောင်းဆိုဂရိပြတာအဲ့ဒီချိန်ကတော့တမရှိပြီးမှတော့အလုပ်လည်းမဟုတ်တော့ကိုကိုယ်တိုင်ပါဝင်ခွင့်ရတာပဲကြီးဆိုတော့ချင်းသွားတယ်နော်ဒါရည်ချီဆိုအခုကျွန်တော်သင်ရမယ့်သင်ခန်းစာကနော်ကျွန်တော်မနေ့ကပြောတဲ့အတိုင်းကျွန်တော်ဝင်ငှမှာတော့လွတ်မြောက်ခြင်းဆိုတဲ့အရာနဲ့ပတ်သက်ပြီးဝင်ငှမှာကျွန်တော်အနေနဲ့ဒီအရာနဲ့ပတ်သက်ပြီးတော့မာဝင်ငှဖို့အတွက်ခဏလေးစဉ်းစားမယ်နော်ဖျားခင်နာမတော့ချီးမွမ်းနေရှစ်ရှစ်လေးလေးနှုတ်ကပတ်တော့နားလည်ဖို့တရှိသောဝိညာဉ်တော်ဘုရားမဆာပါကိုတော့ကျေးဇူးပြုတော်မူပါတကူကြီးတော်လက်တော်နဲ့ဆက်ကပ်ပါရယေရှုနာမ၌ဆုတောင်းပါတယ်ဖာအာမင်ယေရှုကျွန်တော်တို့အပြစ်အားလုံးကိုဆက်ပြီးပြီအဲ့ဒါကိုယုံကြည်လက်ခံရင်ဘာဖြစ်မလဲအဲ့ဒါကိုယုံကြည်လက်ခံရင်မရေရလွတ်တယ်ကယ်တင်ရှင်ကယ်တင်ရှင်ခံစားခရိယံလောကထဲမှာဇကလုံးလေးနဲ့ရပြတာအဖွဲရှိကယ်တင်ရှင်ရတယ်မဟုတ်ဘူးကယ်တင်ရှင်ရောက်တာရဆိုမမရဲဟဲ့သူပို့တယ်မရဲတော့တကယ်တော့ပြောပါဘာသူပို့တယ်ရရပြောပြောရောက်တယ်ပြောပြောတူတူပါပဲတူတူပါပဲကဲဒီကခံစားတယ်ပြောပြောတူတူပဲเนาะမကျန်းစာမှာရမပါဘူးရောက်တယ်ပါတယ်ဒါဆိုပေတရုဩဝါဒစာမှာပါတယ်တချို့တွေကပေတရှာဗမာစာပဲဒီပေတရှာဆက်ရှိတယ်เนาะတချို့တွေကပေတရုတချို့တွေကပေတရှာအမွာကြီးကိုတော့မှားတယ်နော်ဆရာအရေးကြီးတာလွယ်လင်းတကူလူအများနားလည်ဖို့အရေးကြီးပါလေနော်အကောလုံးတိတိကျကျနေပြောပြီးတော့မှဘယ်သူမှလည်းနားမလည်ပါလို့မဟုတ်လားတခါတလေကြာရင်မမှန်ရင်လည်းအလုံးနားလည်အဲ့အမှားတိုင်းဆက်ပြောရတာလည်းရှိမှန်တော့မမှန်ဘူးလေဒါပေမဲ့မှားနေပြီမဲ့သူများအဲ့လိုနားလည်တယ်မလားအဲ့လိုပဲပြောပေါ့နော်ဥမာတဘောတကူကအိတ်ကြီးဝတ်လိုက်တယ်မတော်တော့ဘလို့မတော်လဲဆိုတရက်တည်းရစားတာနေတာမဟုတ်ဘူးတော်တော့ခဏနေဆရာကွယ်သူစောက်ပြောတယ်ထင်တယ်ကျွေးတဲ့လူကလေကျွေးရုံနဲ့မပြူတာဝန်ရှိဘူးဝန်စားရမတော်တော့ဘယ်လိုလဲဆိုအဲ့တော့ဘာတင်လဲဆိုတော့လူတွေကဘယ်လိုပြောလဲဆိုတော့အိတ်ကြီးသေးသွားပြီအိတ်ကြီးသေးသွားပြီတကယ်တော့ဒီအိတ်ကြီးကဗမာပြည်လာကြရဒီဆိုင်ကိုအမေရိကရောက်တဲ့အခါကျမှပင်လယ်ကိုကျော်လာလို့တဖြည်းဖြည်းသေးသွားတယ်ကျုံသွားတယ်အဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ပါဘူးအမေရိကပြန်သွားတော့ပင်လယ်ကိုပြန်ကျော်သွားဗမာပြည်ကတဖြည်းဖြည်းကျော်လာအဲ့လိုလည်းမဟုတ်ဘူးတကယ်တော့အိတ်ကြီးသေးတာမဟုတ်ပါဘူးကိုခန္ဓာကြီးလာတာလေဘသူပြောလဲကိုခန္ဓာကြီးလာတယ်ဝဲလိုက်တယ်မတော်ရင်ဗာပြောလေအိတ်ကြီးသေးသွားတယ်တကယ်တော့ဒီဆိုင်ပဲမဟုတ်လားမသေးသွားပါဘူးအိတ်ကြီးသေးသွားတယ်လို့ပြောရင်မှန်လားမှားပြီမယ်အားလုံးကသဘောပေါက်တယ်မလားအဲ့တိုင်းပဲပြောပေါ့
အဲ့တော့အခုတိကျမှလာပြီးတော့ဟဲ့အဲ့ဒါမားတယ်အခုပြင်ရအောင်အိတ်ကြီးသေးတယ်မပြောနဲ့ဝိတိလိုက်မတော်ရင်ကိုခန္ဓာကြီးလာပြီအဲ့လိုပြောဆိုရင်အခုမှအဖွဲတစ်ဖွဲစထောင်ရင်အဲ့ဒါသူများကိုယ်ပဲဖြစ်လဲစိတ်ခလောက်မတော့လို့ပြောလိုက်ဒိဗေအလုံးနားလဲပါလေနော်ဇကတိကြီးရတယ်ပဲပြောပြောရောက်တယ်ပဲပြောပြောတူတူပါပဲလုံးလုံးရဒိဗေကွဲရင်တော့လဲပြောပေါ့ရှင်းပေါ့ဒါပေမဲ့ဒါသိမကွဲပါဘူးနော်ဇတရတော်နွားလို့လာပို့တယ်ကလာတယောက်ရှိအလားနဲ့ तू อ่ะသူ့ပြောတာပေါ့ခမည်းဗျာရေမရောနဲ့လို့ကျွန်တော်ပြောတယ်ရေးကြည့်ပဲမနဲ့ကြုံမှရေခမ်းအဲ့ဒီရေခမ်းပို့ကအချိန်လဲကုန်မီတာခလဲကုန်ပုံယူလိုက်အဲ့ရေတွက်ပါတခါတည်းတွက်လိုက်နွားတို့စီးနေယူလိုက်မရောနဲ့ तू ပြောတယ်ရေမရောဘူးဘယ်နဲ့မယောမလဲတောက်ကြီးသိတာဘောယောမယောရှားသိတာဘောမယောဘူးလေနေတိုင်းလာလိုက်ရင်းတယ်မယောမယုံလိုက်ကြည့်တဲ့ခင်ဗျာကျွန်တော်နှုတ်ညက်တယ်ရေမယောဘူးဒီလောက်ညင်းတာလိုက်ကြည့်တွားကြည့်တော့တကယ်ပဲရေမယောရေမယောသူပြောလေငါရေမယောဘူးလေဘာလို့ရေရတာဖြစ်လဲ तू ကနှုတ်မညစ်ခင်နေတာပုံထဲမှာရေကိုရေထက်တာတော့ရေရောတာမဟုတ်ဘူးနို့ရောလိုက်တာတူတူပါပဲသင်တန်းသူစမ်းတယ်နော်ရေချောင်းပြောရင်ရေရောက်လာဘာထပ်ပြောရင်ဘာရောက်မလားမပြောတတ်ခဏနေစမ်းပြီးပြောကြည့်ဦးအဲ့တော့တူတူပါပဲနိုးပဲယောယောရေပဲယောယောတူတူပါပဲစကားအရမှာတော့ဒီကလာနိုင်သွားတာပေါ့သူရေမယောဘူးလေနို့ယောလိုက်တာဒါပေမဲ့အတိတ်ပဲရတော့တူတူပါပဲကေတိကြီးရတယ်ပျော်ပျော်ရောက်တယ်အရေးကြီးတာတကယ်ငရေကလွတ်သွားဘူးလားအရေးကြီးတယ်ညင်းခုန်ပြီးတော့မှကေတိကြီးရောက်တာနိုင်သွားအောင်တမလွန်ကြအောက်ရောက်နေပါဟုတ်လားလက်တွေ့မှာတကယ်ခံစားဖို့အရေးကြီးတယ်နော်ဆိုတော့ကြည့်အောင်ကျက်စာတစ်ချက်ဖတ်ရအောင်ဓမ္မရဆိုဒုတိယစာအခန်းကြီး16အပိုင်းငယ်17နေရာ16အငယ်17တွေ့လားကဲတွေ့ဖတ်ကြအောင်ကြက်ကြက်ဟုတ်ပြီအဲ့ဒါဘုသူ့အကြောင်းပြောထားတာလေအဲ့ဒါဗာလဲဆိုဒါဝိဘယင်ဒီအချိန်မှာဒါဝိကဘယင်ဖြစ်သွားပြီဒါဝိဘယင်ကိုဘသူကလိုက်နောက်ဆက်နေလဲဘသူလဲဘယ်နဲ့ယူဒက်စ်ကတော့မလဲဒါဝိနဲ့ယူဒက်စ်ကတော့အဝေးအမေရိကမှာနေလို့ဘလို့ချမ်းပိုက်ပြီးဖတ်တယ်ကျောင်းလုံးမဟုတ်ဘူးဒီမှာတော့ရေးပြီးပြီရှိပြီရေးပြီးတာတော့မှရှောလူလို့ဖြစ်မမားပါဘူးကွာအတိညာဉ်ကျွဲလာဘာလို့လဲဆိုရှောလူလည်းရရှာဘူးလေမမားတော့ကူကျွဲလာကဲအဲ့တော့ရှိပြီဆိုတဲ့လူကဒါဝိတ်ကိုလိုက်ပြီးရရှာတယ်ပြီးလိုက်ဆဲတာကျန်းစာတော့ကွာရေးကြီးကြီးရေးတော့ချိန်ချိန်ဆဲတယ်ပေါ့တကယ်တော့ဆဲတာဒါဝိဒ်ရှိရလေအဲ့ဒီအချိန်မှာဒါဝိဒ်ကဘယင်ဆိုပေမဲ့သူ့ရဲ့သားအဘရှလုံကနန်းလူတော့နန်းလူတော့ဒါဝိဒ်ကညာစီးပြရဒါကြောင့်လူတာရက်တာအခုခေတ်မှာမဟုတ်ဘူးဟိုခေတ်တည်းကရှိဝိညာဉ်ရေးရမှာလေဖယားသခင်လူတွေစီကနေဟိုလူဒီလူနော်တင်းဥစရာရာလူလူတင်းတော့ရာလူလူမေတ္တာစာပြည့်တနာပြည့်နေတယ်အသိတော်များခွန်အားရရင်ပဲကျွန်တော်ခွင့်လို့
ဥဒါဝိစီရလည်းဘယ်လိုလုပ်လဲတာအဘရှင်လုံးဝလူပြီလူတော့ဟိုခိကတော့ကြော်ညာလိုက်တော့အဘရှင်လုံးနန်းတိုင်းပြီလို့ online အဲ့ဒါသူနိုင်ရတာပဲဒါပေမဲ့အဘရှင်လုံးလိုက်ဖမ်းရတယ်မဖမ်းမဖြစ်အဲ့ဒါပြဿနာပဲအဲ့ဒါမျိုးအဲ့တော့ဒါဝိတို့ကလည်းစိတ်ပြရတာပေါ့သူသားနန်းလူပြီလေသွားသားပြီတော့တတ်လို့လည်းမဖြစ်တန်ရောစင်ရှိတာဟုတ်လားအမေရိကန်သားဆိုရင်တော့အဖေကွယ်ပလိုက်ပြီသူတို့တာသမီးရလည်းဗမာပြည်မိဘတွေလိုပဲတာအဖတွေလိုပဲတာသမီးအရန်ကောင်းစီကြီးအမေရိကမှာတော့မဟုတ်ဘူးနော်အမလေးတာကိုလည်းတန်ရုံးနဲ့တိတ်ပတာအသက်ဆက်ချောင်းနဲ့မြန်မြန်စင်းစင်းမစင်းလို့နှလားပူနေတော့မိဘခံစားဘတ်တော်စားကောက်တာနေကစင်းတော့ပါစတာကိုဘုတ်တိုက်လမ်းခေါ်တယ်ချင်းစလို့ချင်းဝမ်းပေးပါဘာဖြစ်လို့လဲတာစင်းတော့လို့ဝမ်းတာနေတာမလွယ်ဘူးအဲ့တော့အခုဒီမှာလေသားလုတဲ့လူကအဖေကိုကြိတ်ဟိုအာနာလုလိုက်တော့ဘသူဝန်တာလဲရှိမီသေးဝန်တာတာကောင်းနေဒါဝိခံရပါစေအဲ့ဒါဒါဝိအဲ့ဒါအလိုခံရတာကကျင်းတတ်တယ်သူများစိတ်ဆင်းရအောင်လုပ်ခဲ့တဲ့ဒါဝိနေအလဲဟုခံဆိုပြီးတော့မှလိုက်ကျိန်စဲတာဒါဝိကရှိမီကိုကြည့်လိုက်တယ်သူ့ကိုချိန်ဆတဲ့လူကြည့်တော့လေဗမာလူလွယ်လွယ်ပြောရင်တော့မလောက်လေးမလောက်စားဘူးတစ်ချက်ထွေးစားလည်းမရှိတဝက်ထွေးလည်းစက်တည်းနေနဲ့ဟိုမရောက်ကြည့်ပြောတယ်လည်းမသိရှင်းရတာလည်းကျူးမရှိအဲ့ဒီဟာလေးကလိုက်လိုက်អော်နေတာဒီရနေလေဒါနဲ့ဒါဝိဒီပဲတယောက်ရောက်လာကိုတော့ကျွန်တော်တစ်ချက်ထွေးလိုက်ဒီခွေးတွေကဒါဝိနောက်တာလိုက်တာနော်ဝိညာဉ်သဘောရှိတယ်မတင်နဲ့တွင်မဲ့ကောင်တွေတချို့တွေကနော်ဆရာနောက်တာလိုက်တာဝိညာဉ်သဘောရှိတယ်မတင်နဲ့အဝါစာပြီးကြွတ်ကြွတ်အိတ်နဲ့ပါထုံမဲ့ဖွယ်စာဆောင်စုတောင်းစုပြောင်းကြည့်တော့ပြောကျင်တာလေမတင်နဲ့နော်ဆရာနောက်လိုက်နေတာဒါဝိနောက်လိုက်ပြီမဲ့ဇာတိသမားတွေယွာဘရူအဘိရှေရူဆိုတာတကယ်ဇာတိသမားတွေမရှိဘူးလားရှိတယ်ဆရာအိလိုက်ကိုက်အိလိုက်ကိုက်ပေးလို့ဟလာအရန်စကတ်တယ်မတင်နဲ့မနဲ့တိုင်းမနဲ့တိုင်းသူတို့ကရစ်ပူစော်တယ်မိကိုထွက်ခလုံးတော့နိုင်ဆိုင်ရစ်ပူစော်တာပြီးပြီတင်တာတမဟောင်းမှာအခုတိရှိတယ်ဟိုနာမီကိုထွက်ဒီနာမီကိုထွက်ခကြီးရလဲကိုကြီးလဲပီကေရောဘာလို့လဲစကားပြောတော့သူအနတ်ပြောထိတ်ကျွန်တော်တို့တွေကဓမ္မအလန်းတာလေအနတ်တော့လို့အလန်းကြီးတဲ့အာသာဓမ္မတတ်ထားတော့တစ်ချိန်လုံးပြင်ပြီးတော့တယောက်လာပြောဟာလို့ဒီမှာပြင်ပြီးလာနှုတ်ဆက်ပြင်ပြီးနော်တက်ခဲထုတ်တာအဲ့တော့အမျိုးမျိုးပေါ့တချို့လဲမိဖို့ထွက်တဲ့အနတ်တချို့လဲသွားမတိုက်တဲ့အနတ်သွားမတိုက်တဲ့လူကလည်းစတောင်းတဲ့အနာလာလူတွေခွလို့တော့တိုက်ဆိုင်တချို့ကလည်းတခါတည်းတပတ်စာတိုက်လာတာမျိုးမျိုးရှိကဲအဲ့တော့ရှိမရကျေစဲတော့ဒါဝိကခံနိုင်ပြီပဲတပည့်တရားပါလေခံနိုင်ဦးတွေ့လိုက်မယ်ဒါဝိကကပြောတာမလုံးနဲ့နိဗ္ဗာန်စီဟာဒီလိုတော့ကျေစဲတယ်မဟုတ်ဘူးငါသားအရင်တော့ငါစီအာနာလူသေးတာမဟုတ်လားဒါတစိမ့်ပဲသူငါ့ကိုလှုပ်တာပါဖြစ်လေငါသားအရင်တော့လှုပ်မှတော့ကွာဒါမျိုးတွေကဘာပြောစရာလိုတော့ဘူးအဲ့လိုပဲသူ့ရဲ့တပည့်တွေကိုခွန်အားပေးလိုက်ကြည့်ကျွန်တော်မင်းပဲရှိမိဘာပြလို့ဝမ်းတာလဲရှိမိဘာကြောင့်ဝမ်းတာလဲဒါဝိဒ်အဲ့လိုမျိုးဒုက္ခရောက်တာဘာကြောင့်သူဝမ်းတာလဲတိယာ78ခုနှစ်ခုပဲတိယာခန္ဒီ78အပိုင်ညခုနှစ်ဖတ်ကြည့်
တွေ့လားကြပ်ပါပါအောင်ဟုတ်ပြီအလုံးညီတဲ့အတွက်ကျေးဇူးတင်ရှောလူထောင်ထောင်ဒါဝိတောင်းတော့ပြောချင်တာကဒီလိုဂေါလိယဆိုတဲ့လူကြီးတယောက်ဒါဝိကအောင်ချက်လိုက်ဖိလိပ္ပိစစ်သူရဲ့ကောင်ဂေါလိယအဲ့ဂေါလိယကအယံကြီးပြီသူကဣသရေလလူတွေနဲ့လာတိုက်မှာတယောက်ချင်းထွက်ခဲ့ချမယ်မင်းတို့နိုင်ငါတို့တစ်မျိုးလုံးကြုံခံမယ်ငါတို့နိုင်ငါတို့တစ်မျိုးလုံးကြုံခံပြိုင်လာတွေ့တော့မှာရှောလူတော်မှာကြောက်နေတယ်နော်ရှောလူကတကယ်တော့အယံမြင့်တယ်အယံမြင့်ပေမဲ့အခုဘာဖြစ်လဲကြောက်နေတာဘလာတော့တောက်နေတချို့ကနော်အယံပဲတေးုံစရာတရားနဲ့ကိုတူတယ်သူပုံတရာနှုတ်ကပတ်တော်ကိုထွက်လာမယ်မထင်နဲ့ဖိတ်တိုင်းလိုက်စားရမယ်ရှိဝိင္ကသူတုံးနေတာပဲကြည့်တော့နော်အလိုရှိတယ်ရှောလူလေးကြီးတဲ့တတိရှိထွက်ဆိုသူတကယ်ထွက်ပြီးချမယ်မထင်နဲ့ကြောက်ပြီဟိုသွေးသွေးလေးဒါဝိလေးထွက်သွားတာရှောလူကဟဲ့သွေးကြောင်းသာမတော်နဲ့သူများစစ်တိုက်ဖို့နေကြတာလည်းသူကြောင့်သားနဲ့ရောက်သွားမယ်ဗမာပြည်စကားနဲ့ခွေပြစ်တဲ့ဒုတ်လောက်ရှိဘောတာဂေါ်လျက်ကအယံကြီးဂေါ်လျက်ရဲ့ဘလောက်ညံ့လဲ900ကျန်တာမှ600ပဲခေါ်လို့ခေါ်ပြီအမေရိကရောက်တော့ပြေးရှိသွားတယ်900သူလည်းမမားနိုင်ပါဘူးဘာလို့လဲဆိုခလေးလက်နဲ့တိုက်တယ်ကြည့်ရတာဘူးတို့မှာအလုံးလုံးလာမသိဘူး600တကွာအများနဲ့ကျွန်တော်တို့စမ်းစာအုပ်မတူတာလားမသိဘူးကောင်းလုံးနဲ့တော့ဖြေတိုင်းတာမှားတာအတင်းတော့မှလူငယ်ကောင်းဆုံးဖြစ်တယ်အဲ့ဒီတော့အယံကြီးနေရအမြင့်မဟုတ်ဘယ်သူမှမထွက်ရဲဘူးလေကြောက်တာပေါ့ဒါပေမဲ့ဒါဝိကထွက်သွားတယ်ဂေါလိယကောင်လူလေးပြောဖြတ်လိုက်နော်ဂေါလိယလဲသွားတဲ့သူကောင်ဖြတ်လိုက်ဂေါလိယလည်းခေါင်းပြက်သွားပြီးစတာတမျိုးလုံးဝမ်းသာတယ်ဒီလားဘာလို့လဲဆိုတော့ငါတို့ကြုံခံရတာအကြောင်းရှိတော့ဘောကြီးကြုံခံရမှာလေအရာဝမ်းသာဒါနဲ့မိမတွေကထွက်ပြီးတချင်းဆိုရင်ရှောလူအထောက်တောင်ဒါဝိအထောက်တောင်တလီဆိုရတာတရှိစုဒါဆိုအဲ့ဒီနေရာမှာသူတို့ရဲ့ချီးမွမ်းခြင်းနဲ့မှဘယ်သူနှိပ်သွားလဲချီးမွမ်းခြင်းတည်းမှာရှောလူကိုနှိပ်ပြီးချီးမွမ်းတယ်ဟုတ်လားမဟုတ်လားရှောလူဘာလုပ်လဲအေးနှိပ်ပြီးချီးမွမ်းတယ်ဒါဝိဒ်ကိုတော့ဘာလုပ်လိုက်လဲနဲနဲပြင်ပေးလိုက်တချို့ချီးမွမ်းရင်အဲ့လိုမျိုးနှစ်ယောက်ကိုတွဲပြီးမှချီးမွမ်းတဲ့ကတယောက်ကိုနှိပ်ထားတယ်ဟိုတယောက်ကခံစားရတယ်မဟုတ်လားနှစ်ယောက်ကိုဒူလာဟဲ့နေရာတော့ဝါလို့လာလို့ဆိုဟိုတယောက်ကအိတ်ရိုက်နေတာအင်းရဲ့သမားလားခံစားရတာပေါ့နော်တယောက်နှစ်ယောက်ဒူလာဟဲ့ဒီတော့ဖြူလာတယ်ဟိုတယောက်ကဒုက္ခငါအကောင်းဆုံးချက်လားနှစ်ယောက်ကူကူလေးတယောက်ချင်းမတယောက်ခတ်တယ်နေရတာမဟုတ်လားငွေအဲ့တယောက်ကလည်းဘာတူမဆိုင်ဆိုရတော့လည်းတမျိုးတော့နော်ဒါကြောင့်တိတ်ပြူမဆိုင်တဲ့လူရှိတယ်ရှော့စားတော့ပြောလို့မရဘူးစောင်းနိုင်ရင်တော့လူပြောလို့မပြင်ဘူးအလားအခုရှော့လူနဲ့ဒါဝိတ်လေဘယ်သူ့ကိုချီးမွမ်းလိုက်လဲအဲ့ရှော့လူကခံစားရမှာပဲမဟုတ်လားအဲ့ချိန်ကနေစပြီးရှောလူဒါဝိဒ်ကိုရန်ရှာတော့တာဟာတချွေလုံးရန်ရှာတော့ဒါဝိဒ်ဟာလာအဲ့ဒီမှာကြီးရှောလူဘာမျိုးလဲရှောလူဘာမျိုးလဲအခန်းကြီးကိုအငယ်တစ်ကိုဖတ်ကြည့်တရား6 1တရားခန်းကြီးကိုအပိုက်နေတွေ့လား
ကဲအဲ့ဒါဖတ်ကြည့်ပါဦးဟုတ်ပြီရှောလူရှောလူကြောင်းရေးတာအဲ့ရှောလူဘာမျိုးဗင်ယမိန်အမျိုးသားရှောလူအခုအဲ့ဒီဗင်ယမိန်အမျိုးသားကိုနှိပ်ပြီးချီးမွှားလိုက်ဖြစ်ချင်တော့ရှိမိကိုယ်တိုင်ကလည်းဗင်ယမိန်အမျိုးရှိမိကလည်းဗင်ယမိန်အမျိုးကြည်သူအမျိုးကိုတဆင့်နိုင်ပြီးတော့ရှင်းမွားမှုအရာခံစားရတယ်ရှောလူပဲခံစားရတာမဟုတ်ရှိပြီလေခံစားရတယ်တိုင်နဲ့တူတူနေတာမဟုတ်ဘူးနော်အဝေးကြီးဒါမဲ့ဗာနီးလေအမျိုးငါတို့အမျိုးများအဲ့ဒီမိမလေးချင်းဝါနာရှင်းတော်မလို့ချင်းတော်ခံစားရတိရကလေးကဓမ္မရောက်စေပထမဆောင်ဟလာအဲ့ဒီအခန်းကြီး16ကလေးကခံစားရမတ်ဒါဝိနေမတ်တာနေခေါ်လေးကိုမနိုင်လို့သိလို့ငါတို့ကျွန်းခံကျင်တတ်တယ်နေနိုင်ဒီမှာညီညီမနေဘူးရှောလူတောင်းဒါဝိတောင်းလို့ငါတို့မျိုးနေပြီးတော့မလုပ်လဲလုံးဝကျင်တော့မကျင်တဲ့ပင်ထားပြောပေါ့ပြောလည်းမဖြစ်ဘူးလောလောဆယ်ငါတို့ကအရင်နေချက်ချင်းပြောလို့လဲမဖြစ်ခြေကလည်းမကျင်နဲ့အဲ့ဒါကိုတီးခံနေမခေါ်ဘူးအောင်ခံတီးခံတာမဟုတ်ဘူးဗါလဲအောင်ခံအောင်တတ်တဲ့ခံဒီနေ့ခရိယံလောကမှာလေအောင်ခံနေတဲ့လူတွေအများကြီးဒီမှာတော့ငါတော့ကမှပြောင်းနေသေးတယ်ခုငါ့အမဟုတ်တင်လည်းမဟုတ်ပြောဒီပြောနေသူတော့ငါအရင်ကခွာပြီးရတာခါရဲအခုရတော့ချစ်ပါလားတာမလို့နည်းနည်းလေးရတာနည်းနည်းနေရာလေးကဆရာလို့ဘာခံလို့လဲနှစ်ရက်အာနာမြန်ခါရဲတော့ချိုးလေအဲ့ဒီကနေမဖြစ်ဘူးဘာလို့လဲအဲ့ဒီအောင်ခံတာပါသွားရဲ့မမတိရဆက်ရှိရအောင်ခံတာအောင်ခံပြောလို့မပြောခံစားနေတာသူဘုသူ့ချင်းအောင်ထားပြီဘုသူ့ချင်းအောင်ထားပြီလေဒါဝိဒ်ကိုချင်းအောင်ထားပြီကျွန်ခံရလားမြတ်မြတ်ကြီးကျွန်ခံရလားမခံရဘူးဒါပေမဲ့ချင်းအောင်ထားလားချင်းအောင်ထားပါပဲချင်းအောင်ခြင်းရဲ့ကျွန်ဖီနတီရဲ့ကျွန်တော့မခံရဘူးဒါပေမဲ့ချီနောင်ခြင်းရဲ့ကျွန်အဲ့တိုင်းချီနောင်သွားတာဘယ်ချိန်မှပေါ်လာလဲဆိုတော့ကြည့်116လဲရောက်တော့ပေါ်လာပြီဒါဝိတ်လည်းအရင်နှိပ်လဲနှိပ်တော့သူဖတ်လာပြီကောင်းတယ်နေတော့နေသေးတယ်ကိုစရာမတိတက်တဲ့ယူကိုစရာချောလို့သူများနှိပ်ပြီးချီမွမ်းတဲ့ကပြောပါလားကြည့်အဲ့ကြတော့သူရဲ့ချီနောင်ကြီးကထွက်လာလားချစ်တော်ကြီးပုံမှန်တော့ခမရတကောစခုကိုခမရချီနောင်ထားတယ်စီချစ်ချစ်ချီနောင်လို့ချီနောင်မှမသိဘူးနော်မသိအဲ့ခွင့်လို့ကြပါခွင့်လို့ပြီဘာချီနောင်ထားလဲရှိလက်ဘာရှိပါသေးလဲမင်းတို့မေ့နေလားချီနောင်ထားတယ်ဒါပေမဲ့သူမေ့နေလားကျွန်တော်ပြောပြမယ်မမြင်ရတဲ့ဝိညာဉ်ပိုင်းဆိုင်ရာကိုရှာဖွေရတယ်ခက်တယ်နော်မြင်ရတဲ့ဟာတော့တစ်ခါတလေရှားမတွေ့ဘူးမြင်ရတဲ့ဟာကိုမြင်ရတဲ့မျက်စိနဲ့ရှားတယ်မမြင်ရတဲ့ဟာကိုမျက်စိနဲ့မမြင်ရတဲ့ဝိညာဉ်မျက်စိနဲ့ရှားမှတွေ့တစ်ခါလေမြင်ရတဲ့ဟာတော့မှနော်ရှစ်တယ်လည်းမတွေ့ဘူးမဟုတ်လားအဲ့ဒါကိုကြောင်တောင်ကန်းလို့ရှစ်တယ်လည်းမှမတွေ့တစ်ခါတလေကျွန်တော်ငယ်ငယ်ကရိုက်ခံမှုလေကြောင်စရာမှရိုက်ဒီကွေအိုက်ဆီယာမကြည့်တော့ခွတ်လို့ကျွန်တော်ရှေ့ဆုံးမှထားရှေ့မှာဆီယာမစပွဲစံတူနာမည်မှာမဟုတ်ဘယ်ခုပဲငါပါလာနေတယ်ခုပဲငါပြင်မှာယူလာတယ်ဒီစပွဲမှာငါခုပဲထိုင်ပြောက်သွားတယ်
ဘယ်သိမလဲကျွန်တော်ယူပြီးရှောက်ထားလာပါဘူးဘယ်သိမလဲကွာငငယ်လေးဗာပြင်းမှတက်မဲ့ယူလေဟိုရတယ်ဒိတ်ကောမလုံးနဲ့ဒိတ်ပဲမင်းကမှမနေလို့နေတရားဆိုပြတယ်ဗမာပြည်မှာရိုက်ခံရတယ်ကျေးဇူးတော်လို့ပြောတယ်ကျောင်းအကလေးကမိဘတွေကလည်းတိတ်ချအဲ့ဒါရှိုက်ပါရဲ့ဆက်မပြေဘာမိဘတွေရဲ့မြစ်တာနဘူကလေးကဆီယမလက်တော်ကျောင်းပါတယ်အဲ့ဒါတောင်းပဲကောင်းခေါက်ကံတယ်ကျွန်တော်ပြရတငယ်ချင်းလေးဟောလာနေပြီတာပြီးသူလဲဒီခေါက်ငါမြင်မအောင်အချစ်တဲ့ဆက်ပါကောင်းတယ်ဆော့ဆော့ဘာလို့မပြောလာဘာလို့မပြောဆော့ဆော့ဘာလို့မပြောဆက်ပါပါညာကျွန်တော်ပြောဆက်ပါကိုကောငါမြင်မလားတဲ့နေမြင်ရမှာပေါ့ဟုတ်တယ်လေသူကောင်းသူပဲမြင်မလဲကျွန်တော်မြင်ဩအလုံးလေးရှိအဲ့တော့ပြောချင်တဲ့အဖြေကဘဝမှာဒီမြင်ရတဲ့ဟာကိုတော့မှတစ်ခါတည်းရှာလို့မတွေ့ဘူးမတွေ့ဘူးနော်မြင်ရတယ်နော်ဒါပေမဲ့ရှာမတွေ့ဘူးတချို့ကြီးချက်တဲ့မိမတွေအလုပ်တွေအရင်များရောင်းမောက်ခါကြထုတ်ပြီးလိုက်ရှင်နော်ဘယ်မှာထားမိလဲသူကချက်တော့တူးတော့မယ်နာနေတော့ทําไมပြင်းဝင်มาเจ๊ะจ๋าပြောจินน่ะมีอะไรหาเรามาตะคักนี่ชาโลไม่ต้วยบูมันมีอะไรวิญญาณใบสัญญาฉีหนองจินพยายามลาตั้นพี่ฉีควงกูเว้ยฉีหนองท่าน่ะชาเราไม่ต้วยตูฉีหนองท่าเด้ตูมีตาสุดแล้วมาตูฉีหนองท่าน่ะชาပါချင်အောင်ထားလေဆရာမေးဒီနေ့ဘယ်သူ့ကိုချင်အောင်ထားလားရှိလေဒီနေ့အဲ့ဒီຢာတွေကိုတောင်းမှာပါစင်စောဘာလို့ရှိနောက်ချင်အောင်နဲ့ဟာရည်တည်းများတည့်ကြကြအဲ့ဒီမိမတည့်ကြကြတယောက်ကြောင့်ရံဖြစ်ရံဖြစ်တယ်ခါပြောတယ်နေဥမာမပြောရှင်တကယ်လဲဆိုရင်နေဥနဲ့ငါမယူရင်ကလေးကနေဥမာပြောဘူးလေနေစံအကုန်ပြောငါစံတယောက်တယောက်သဘောတူမှလည်းထက်ငါအကုန်ပြောခဲ့တယ်ငါဘယ်သူနဲ့ကြီးစားပြုနေတယ်ပါနင်ပြောတဲ့ကံမှာအိုက်ပြောက်မှာပါမင်္ဂလာဆောင်ပြီးတော့နောက်နေ့ငါချက်ချင်းလာပြီးတယ်ဒါမှငါအဲ့လိုလို့ဘာမပြောဘူးအဲ့ကလေးကငါပြီးတာလေငါပြီးတာခုနှစ်နှစ်ရှိဒီဘာမလို့အဲ့ဖွက်တာလို့ပြောအဲ့ဆက်ကောင်ပြောအိုးဒါဆိုသူချီနောင်ထားတာဘယ်လိုရှိလဲခုနှစ်နှစ်ခွလောတော့ပိုက်ဆိုင်တပတ်ဒီဘီရ်ကမှပြောနေတယ်ခင်ဗျားချီနောင်ထားတဲ့ຢာရရှိဘုရားကြီးရှင်မတော်ဝင်ဆိုသူစဉ်းစားတော့ပေါ်လားမပေါ်ဘူးတော့တပတ်ချီနောင်ထားတော့ရှိဘူးလားရှိတယ်ဒါပေမဲ့မပေါ်ဘူးသူကမမြင်ရဘူးရှာတော့လည်းမတွေ့ဘူးကိုယောက်ျားကိုချီနောင်တော့ခုနှစ်နှစ်ယောက်ျားကြီးဟာခွန်အားရအောင်အဲ့ခွေဝယ်ကြတယ်ရင်းချမကြည့်ခိုင်းတော့ဘုမိမတချို့ယောက်ျားတွေကသူတို့မိမကိုချီနောင်တာဆယ်နှစ်ဆယ်နှစ်ကကိုစုပြောချင်တာတယောက်နဲ့တယောက်ချီနောင်ထားတဲ့ယောက်ချက်ချင်းသိလားမသိဘူးသိဘူးနော်ဒါပြဿနာတစ်ခုဖြစ်မှပဲသူကတတိယသွားတာအိုးငါသူ့ကိုခွင့်မလို့သိပါလားဟုတ်လားမဟုတ်လားအဲ့ကမှသိတာချက်ချင်းဆိုရင်မသိဘူးနော်အဲ့တော့ကြည့်ရှင်းမြို့ကြည့်သူချင်အောင်ထားတာကြားလာပြီတွေ့လားကြားထဲမှာသူဒါဝိနဲ့ဘာပြဿနာမှမရှိမရှိဘူးအဲ့ချင်အောင်ချင်းကအခဲထဲမှာရှိတော်သူအေးစစ်စစ်ပုံမှန်စားတော့လည်းချင်အောင်ချင်းမထွက်လာဘူးမထွက်လာဘူးတရက်ဒါဝိနန်းဘွားနေဆင်းလက်ပြေရောဟိုဘောချင်းချင်းထွက်လာအဲ့ကြမှာလိုက်ချင်စေပါလေရောချင်အောင်ဒါကြောင့်ဒီနေ့ဒီမှာရှိတဲ့ဒီပုံပေါ်တော့မှာအဲ့ဒီဘယံမိအမျိုးဆိုတာဘာလို့လဲအမျိုးလဲဒီကဘယင်ဘယင်နဲ့အမျိုးတော့ဘယင်မျိုးဘယင်မျိုးတော့
ယုံကြည်သူဒါပေမဲ့လူညော့ကြည့်ရှိလားရှိလားကိုးကွယ်တာထာဝရဘုရားထာဝရဘုရားကိုးကွယ်ပြီးတော့ချီးနှောင်ခြင်းခံလားခံတယ်ဒါကြောင့်မို့ဒီနေ့လေကျွန်တော်ပြောခြင်းနဲ့ကယ်တင်ရှင်ခံစားပြီးပြင်မဲ့တစုံတစ်ခုရဲ့ချီးနှောင်ခြင်းကိုအများခံနေရတယ်ဆိုခင်ဗျားဒီနေ့လူညော့ဖို့ဖြစ်တယ်ဟာလေလုယာချက်ချင်းမသိဘူးနော်ပြဿနာပေါ်လာမှသိလာတာဩငါကုတ်ကိုချီးနှောင်ပြီးပါလားကြည့်ပေါ်လာတယ်အဲ့ဒီအချိန်မှာအများဆုံးဖျားခံတော့မှာတကယ်တော့အဲ့ဒီအချိန်မရောက်ခင်ကလေးကဝိညာဉ်မျက်စိနဲ့ကိုယ်စီမှာဗာချီနှောင်ခြင်းရှိတယ်ဘုပ်ကိုရှာတယ်ရှာပြီးမှရှိတယ်ကြည့်အဲ့ကလေးကအပြည့်ရှင်းလိုက်တယ်ဒါကြောင့်မို့ရှိမိဟာအဲ့ကလေးကသူချီနှောင်ထားတဲ့အရာရှိတယ်မထုတ်တဲ့အတွက်ကြောင့်နှစ်ပေါင်းများစွာကြာတဲ့ကပေါ်လာလားပေါ်လာလားကြည့်ကျွန်တော်မေးမယ်ပေါ်လာတဲ့အခါမှာရောသူနောင်တရရလားလုံးဝသူနောင်တမရဘူးသူနောင်တမရခင်နောင်တသူမရတဲ့အတွက်ကြောင့်သူ့ကိုဒါဝိဒ်ကခွင့်လွတ်တော်ညာလဲပဲဒါဝိဒ်ကိုခွင့်လွတ်တယ်နော်ခွင့်လွတ်တော်ညာလဲပဲသူ့ရဲ့အသက်တာကိုကြည့်ဓမ္မရာဆိုတတိယဆောင်ရောက်တဲ့အခါမှာကျွန်တော်မဖတ်ခိုင်းတော့ဒီတိုင်းပြောသွားမယ်ဓမ္မရာဇင်တတိယဆောင်ရောက်လာတဲ့အခါကျတော့ဒီဒါဝိဒ်မင်းကြီးကရှောလမုန်နန်းအပ်ခံပြီးမှလေတိချာမာခဲ့ငါသားရှောလမုန်မင်းငါတော့မကြပြီအိတ်တော့မယ်အရိပြေတေတော့မယ်လို့ပြောတာစကားလောက်အိတ်တော့မယ်ဆိုတော့လားအရာတွေဝင်မယ်မထင်နဲ့စကားလောက်น้องคริยันเนี่ยโหอิญเนก็ดิโหสกาลหลอกบอกได้หาชื่อเบบาลาไม่สู้ชื่อบาสกาลหลอกบอกล่ะหรอมะล่ะหาโหตังไงพี่โหเดียวတော့เปลี่ยนวาดิอะไรเนี่ยเตยวาดิเนาะอาจารย์ชุดนี้ประมาณดีมาซิหามาเปลี่ยนတော့มั้ยเนาะสู้ตะเนี่ยนอกแต่ยัดตังไปตัวละพระอัตถะมายัดตังไปละโหเนาะเปลี่ยนทอดให้ยัดตังไปอ่ะดิอะแล้วဒါဝိကမကြခင်တေတော့တေကန်ဒီမှာသူတာရှောလုံးမှမာခဲ့ငါသာမင်းနန္ဒပြီးပြီဆိုတော့ဘယင်ဖြစ်ပြီဆိုတော့ရှီမီယိုပြီးဆိုင်တော့ရှီမီယိုပြီးတော့သူမာခဲ့တဲ့လူနှစ်ယောက်ရှိတယ်တယောက်ကရှီငါသာမင်းရှီမီယိုပြီးဆိုင်ဒါဝိကောင်းကောင်းသိတယ်အဲ့ရှီမီယာခြေနှောင်ရလွတ်ပြီလားလွတ်ပြီလားမလို့သေးဘူးသူချီတော်ထားတယ်ဒါပေမဲ့ဒါဝိဒ်ကရှိမီကိုခွင့်လွတ်လားပြေလေခွင့်လွတ်လားခွင့်လွတ်တယ်တတိထားလားတတိထားချီတော်ရင်းရှိတဲ့လူတွေကိုခွင့်လွတ်ဒါပေမဲ့အလွတ်ကြီးမထားနဲ့တတိထားသူတို့ကကြွယ်ရမှာဒါနဲ့ထိုးတတ်တယ်ဘလို့ချီတော်ရင်းရှိတဲ့လူတွေနဲ့စကားပြောရင်ပေါင်းတဲ့ဆက်ဆက်ရင်မိတ်ဖွဲ့ရင်တတိထားသူကဘလို့အနိယရှိအဲ့ဒါအဲ့တော့ဒါဝိဒ်ကလည်းရှိမျိုးသတိထားပြီးကြည့်သတိထားပြီးကြည့်သူတေကနေကြတော့သူ့သားကိုနမ်းပြီးတော့မှားခဲ့တာလူနှစ်ယောက်အကြောင်းမှားခဲ့တယောက်နာမည်ကရှိမျိုးနဲ့သတိထားတယ်ရှိမျိုးရှောလမုန်လည်းအဲ့ဒီမှာရှိမျိုးတေချာသတိထားတယ်နောက်ဆုံးတော့ရှိမျိုးဟာသူ့အပြစ်နဲ့သူတေကကြတော့တတ်တာတကယ်ဆိုဖရာကံသူ့ကိုဆော့ဆော့အလုပ်အတက်ခံရတဲ့စဉ်းနဲ့မှာဖရာအကျင့်စီမှာမရှိဘူး။ဘာလို့လဲဆိုသူ့ကိုဖရာကလွတ်မြောက်စီတယ်။လွတ်မြောက်စီတယ်။ဒါပေမဲ့သူ့ကိုလွတ်မြောက်ဖို့အတွက်ဖရာကအချိန်ကာလအများကြီးပေးတော်နေတဲ့သူရှိလား။ဒီနေ့သင်ကိုလည်းဖရာကလွတ်မြောက်စီတယ်။ဒါပေမဲ့သင်ကဖရာပေးထားပြီနဲ့အဲ့လွတ်မြောက်ချက်သင်မယူရင်သင်ဘဝမှာမမျော်လင့်နဲ့ကြုံရတဲ့ဆုံးရှုံးမှုတွေအများကြီးရှိလာတယ်။ဟုတ်လားဒါကြောင့်မလို့ရှိမိကိုကြည်သူဘာကြောက်ချင်အောင်ရင်ခံရတယ်ကဲ့ဖြစ်အမျိုးကြောက်ဗာလဲအမျိုးကြောက်တနည်းပြောရင်အမျိုးဆွဲတယ်ဘာဆွဲလဲအမျိုးဆွဲဘယမေအမျိုးဆွဲသူကဖျားလို့ရှိလားရှိလားအေးတချို့တွေကတဲအမျိုးဆွဲတာငါတို့အမျိုးပဲပ
Pastor, ngaruh dia ni untuk lepila. Yang jitu be, ngaruh dia yang jitu tu tu babe. Tu ne mami untuk, ama yang jari. Amiu sekarang tak jual, ama yang jari. Jitu mak, no. Amiu sore tu mama ni le jual ini. Kau jangan tercium ya amiu sore. Hei cai lah, hei cai lah. Lompat cai. แต่ยายากันเนาะอัจฉิไม่จ่ายเจนเราอมโยชิล่ะบาญูตะมาติปิในกูมาติจาปาลูမျိုးจ้ะรอตันชินรอลูမျိုးอมโยจ้ะรอยิบรอให้ญูบาญูแลเมสีได้ชื่อดอยิบรอให้ญู မျိုးကတော့မင်းစည်းတဲ့ရှိတဲ့ယေဘရဟိမျိုးပဲ50ပြီးကိုမနဲ့ဆိုတော့တင်တန်းကြီးထက်ကိုမနဲ့ပဲယေဘရဟိမျိုးတွေတော်တော်စခတ်ခဲခွလို့တော့တိုက်ဆိုင်ပြောချင်တဲ့အဓိပ္ပာယ်ကဝိညာဉ်ရေးရမှာအမျိုးဆွဲတယ်မျိုးဆွဲတယ်အဲ့ဒါချင်းအောင်ရတဲ့ခုပဲ အမျိုးဆွဲတော့သူများမျိုးဘုရားကြီးချီးမြှောက်တော့ကောင်းတော့ကောင်းပါလေဘုရားကြီးကတော့သုံးပါလေဒါပေမဲ့ပြောင်းသုံးတဲ့လူတွေတော့မှောက်ကြတော့ကျောင်းသားမှာများလို့တယ်တောင်းလို့တော့မှောက်ကြတယ်နှခမ်းနေတဲ့သူတော့ပွားရဲ့တပတ်တရှိပါလို့မပြောနှခမ်းနေတယ်နှခမ်းနေတယ်မပတ်ထူပါလားဟောဘာတရှိပါလို့ပြောအဲ့ဒါငါတကယ်ချင်းတယောက်ကလည်းမိတ်ဆွေတယောက်ကလည်းနောက်တယ် အဲ့ဒါကဒါဝိမာလာမဟုတ်ဘူးတဲ့ဘာတရှိပါရောက်ကြမာလာတယ်ဘာဖြစ်လို့လဲဒါဝိကတော့ဘာတရှိပါတမားပဲနဲ့ဘာတရှိပါရောက်ကြဘာလို့မာလဲသူစစ်ပွဲသွားကနေမှာရေချိုးကမလုပ်ဘူးနော်ကဲအဲ့ဒီတော့ကျွန်တော်ပြောမယ်အမျိုးတော်အမျိုးဆွဲဟာလွတ်မြောက်ချင်လားချင်အောင်ချင်လားချင်အောင်ချင်းပြောအမျိုးဆွဲတာဟာလွတ်မြောက်ချင်လားချင်အောင်ချင်းလား ချင်းအောင်ကြီးဗမာပြည်ကနေအမေရိကန်အောင်ရောက်လာတယ်တလောဝေါ်လိုက်ကဘာမှတလောကျေပြန့်တဲ့ထွန်ကားတဲ့ဟာအသိဉာဏ်ဖွံ့ဖြိုးတဲ့နိုင်ငံရောက်လာတာတော့မှသူ့ရဲ့အုံနောက်ကမကျေပြတ်ဘူးဟိုးရွာကတင်းတင်းလေးလေးမှမရှိဘူးလူအားကအမေရိကန်ရောက်တာသူ့အုံနောက်ကရွာအုံနောက်တိုင်းငါတို့ကဘာအမျိုး ဟုတ်ပါမှာပြန်စီရတယ်အဝေးကြီးပင်လေကျော်ပြီးလေပြန်နဲ့နိုင်ပါဟလားတခါလဲ59နာရီကျော်ကျော်စီးလာတယ်လေပြန်နဲ့ဒီလေရောက်တော့ဗာပဲဟောလဲကိုအမျိုးမမေးနဲ့ပင်လေကျော်ပြီးတော့အဲ့ဒါလာဟောတာကြီးစားအဲ့ဒါပြန်သွားရင်ပြောအမေရိကန်ပြန်တရားကြည့်ရလဲခွာရတယ်နှုတ်ဆက် လူမြောက်ချင်းလာတင်လာချင်အောင်ချင်းလာဒီကလည်အရင်ကလေးကမလွတ်ပါဘူးဆိုကမှဝါချင်အောင်ချင်းလဲတင်သွားရောပြီးရောအကုန်လုံးမတာကိုကျိုးတုတ်တာတယ်မတာကတော့တုတ်စရာမလိုဘူးသူကထပ်ပါတုတ်လိုက်ဒါကြောင့်ကျွန်တော်အမေရိကရောက်တဲ့အခါမှာကျိုးတုတ်တာတဲ့မတာကိုတော်တော်တွေ့ရတယ်ဒီမှာရောက်တာတော့လူမျိုးကစွဲတော့ကြည်စမ်း ချစ်တော်ညီကောင်တော်မှာဗာမျိုးအဲ့လူတွေရလေရှိမိအမျိုးတို့အမျိုးဆွဲတဲ့လူတွေရှိမိကိုတတိယဘုရားဟောမှာမဟုတ်လားအဲ့တော့သင်္ကန်းစာယူလေဒီလိုမျိုးစိတ်သက်ရှိတဲ့လူကိုဖျားချင်းရောက်လို့မြန်မြန်ပြောမရဘူးဒါမျိုးစိတ်သက်ရှိဖျားချင်းရောက်လို့မရဘူးမရဘူးလုံးဝမရဘူးတချို့အသေးတော်တွေဟာရှိမိအသေးတော်တွေများတယ် အခုတည်းအမျိုးသိဆွဲလာပဲခွန်းတော့တီတီဖန်သားဘောကနေကြီးနေတဲ့ကြီးကိုလေယူကျုပ်တဲမှာជីជីပြီးရည်နေတဲ့အပွဲခမရနဲ့တိုက်ဆိုင်ခွန်းတော့ဆရာရဲ့လာကြည့်နေတဲ့နာကျမတို့အသိတော်ရတယ်တင်းဆရာစိတ်ဆုံးပါစို့ချီယော ကျွန်တော်လည်းပြောတယ်လာလည်းမလာနဲ့လို့ရွှေချွတ်မှလည်းမကြည့်နဲ့ပဲအဲ့လေရွှေချွတ်မှကြည့်လိုက်တာတိတ်တိတ်လေးခေါ်ကြည့်တာလေလာခွန်အားယူပါလားမလာဘူး
ချီဆိုတော့ကျွန်တော်ပြောမယ်အဲ့လိုမျိုးရှင်းပြီလို့အမျိုးမျိုးသိအသိတော်တွေရှိလားရှိတယ်အဲ့အသိတော်တွေမှာခမားပါရင်ဒီနေ့တောင်းတာရအဲ့ဒီຢာကခမားအတွက်ခြိနှောင်ခြင်းဖြစ်သွားလို့ဟုတ်လားမဟုတ်လားအေးအဲ့တော့အဲ့ဒီຢာဟာနောက်ဆုံးရှင်းပြီကိုဒီအဲ့ဒီခြိနှောင်ခြင်းကနေလွတ်လာသေတဲ့အဖြစ်ပါလေသေသွားတာတောင်မှဖျားအလိုတော်မရှိသေးဘူးသူသေသွားတာဆော့ဆော့သေတယ်သူများတတ်လို့သေတယ်ကြည်ဒါကြောင့်ဝိညာဉ်ရေးရတယ်မှာဒီကနေ့အမျိုးစွဲတဲ့လူတွေရှိတယ်။ကဲတင်ခြင်းတော့လက်ခံပြီးပြီ။ဒါနဲ့ဘာစွဲလဲ?အမျိုးစွဲ။အဲ့ဒီအပြစ်ကိုဘာလို့ပို့လို့လဲ?နောက်နိုင်ရဖို့လို့လား?ပို့လဲ။လို့လား?ပို့လဲ။အဲ့ဒါရည်ကြီးလားမကြီးဘူးလား?ကြီးတယ်။အဲ့ဒါရည်ကြီးတယ်။ဒါကိုပထမတစ်ချက်သတိပေးကြည့်။နောက်တစ်ယောက်အကြောင်းပြောမယ်။လွတ်မြောက်တဲ့လူတစ်ယောက်အကြောင်းပြောမယ်။ကဘာဦးကျန်45ကိုကြည့်ကဘာဦးကျန်45အပိုင်နေငါ့ကိုကတ်ရှားခမနော်ရှင်းဆုံးမှာကဘာဦးကတွေ့လားကဲဖတ်ပါဦးဤရတို့ရောင်းလိုက်ပြီးတော့ကြောင်းစိတ်မညှိုးငယ်ကြနဲ့ကိုကိုအမျက်မထွက်ကြနဲ့အကြောင်းမူကားဘုရားသခင်သည်လူတို့အသက်ကိုစောင့်မခြင်းကသင်တို့ရှိမှကျွန်ုပ်ကိုစေလွတ်တော်မူပြီကျွန်တော်ဖတ်ပြီးမှနည်းနည်းမြန်တာတချို့တွေကလည်း slow motion ကျွန်ုပ်ကိုစေလွတ်တော်မူရင်ကြီးတာလည်းလုံရောကဲအခုယောသတ်အဲ့ဒါယောသတ်အကြောင်းကဲယောသတ်ကသူ့အပေါ်လေသူ့ရက်ဆက်လာရောက်စားလာကျင်းနေပြချလာသူများတိုင်းပြီးမှာကျန်ခံရလာထောင်ကြလာသူ့ဘဝလုံးလုံးရက်ဆက်ခံကြရအကိုလေးရက်ဆက်တဲ့တွားနေတဲ့တခိလေးကတခိမရက်ဆက်တဲ့တခိရက်ဆက်တဲ့ထောင်ကြတော့ထောင်ထဲမှာသူဝင်ကြီးမြောင်းနဲ့တူတူအဲ့ဒီဝင်ကြီးတွေကလည်းအပြင်ရောက်တော့သူ့ရက်ဆက်တဲ့တတိပြရဘူးရှင်တော့တော်တော်သူ့ဘဝခါးသီးတယ်အများကြီးပဲခါးသီးတယ်ဟာမဟုတ်လားအေးရက်ဆက်တဲ့တော့ညီကိုရင်းတော့ရက်ဆက်တယ်တရက်သူဘယင်ဖြစ်တဲ့အခါမှာသူ့အမျိုးတွေသူစီရောက်လာလားရောက်လာလားရောက်လာတယ်ကြည်ညီအကိုအမျိုးတော်လားအမျိုးတော်တယ်ညီအကိုဒါပေမဲ့ထပ်ပေးမယ်သူမုန်းလားမုန်းလားမုန်းသင့်လားမုန်းသင့်လားမုန်းသင့်ပေမဲ့မမုန်းဘူးမမုန်းမမုန်းသူ့အကိုရေသူစီမလာကူညီတောင်းတယ်ဘာလဲသူ့အကိုရေရေကြီးပေါ်မှာ80ပဲရှိတော့တယ်မျိုးပြုတ်တော့ပေတော့မယ်ပေတော့မယ်စားစရာမရှိလို့ယောသတ်ကအဲဒီလိုဒီမှာဗာပြည့်နေပြီလေဘယင်ဒါနဲ့ယောသတ်စီရောက်လာတယ်ယောသတ်ဘယင်ဖြစ်မှလည်းမသိဘူးသူတို့ယောသတ်ကလည်းအဝတ်စားနေပါလေကဘယင်အဝတ်စားနေဆိုတော့သူတို့ရောင်းစားလိုက်တဲ့ညီလေးကအဲ့လိုအဝတ်စားနေတဲ့ဘယင်ဖြစ်နေမလို့သူတို့မတွေးထားဘူးမတွေးထားဘူးတော့မတွေးတာလည်းအရန်ကြာပြီဆိုတော့ဟိုမှာပဲနေတာကြာတော့ဟိုကစကားပဲပြောတော့တယ်ယောသတ်နဲ့ကိုယ်စကားတိတိနဲ့မပြောဘူးသူတို့လာတဲ့အခါကျတော့လေယောသက်ကအဲ့ဒီအီဂျစ်စကားပဲပြောတယ်ဇကပြန်တယောက်နဲ့သူ့အကိုတွေဘာသာပြန်ခိုင်းတယ်အဲ့တော့သူ့အကိုတွေကဒါသူ့ရဲ့ညီလေးဖြစ်လိမ့်မယ်လို့လုံးဝစကားနဲ့အီဂျစ်စကားပဲပြောတယ်ဒါပေမဲ့ယောသက်ကသူ့စကားမမေ့ပါဘူးကိုကစကားကိုနားလည်တယ်ဒါပေမဲ့မသိတဲ့လူနဲ့ဇကပြန်နဲ့ပဲနားထောင်လိုက်တယ်ဆိုတော့သူတို့လုံးဝမထင်တာဘူးသူတို့ညီလေးဆိုတာဒါနဲ့နောက်တစ်ခါအစားတောက်လာဝယ်တဲ့အခါကျမှယောသက်ကဇကပြံအပြင်ထုတ်လိုက်တကားပုံလိုက်သူ့ကိုယ်ရအောင်တယ်ဒီတော့ဘီကြီးပါစကားပြောတယ်ဇကပြံလည်းမရှိဘူးပေါ့နော်အပြင်ထုတ်တကားပုံလိုက်အဲ့ဒီကျမှယောသက်ကသူ့ဇကားနဲ့ပြန်ပြောတာငါ့ကြီးငါဘယ်လိုလဲမမီလားဟာသူ့ဇကားပြောတော့မှဘာဖြစ်လဲအော်ဘယ်တော့မှပြန်စဉ်းစားတာငါတို့ဇကားကိုဘယ်လောက်ပြီးပြီးတတ်တတ်ပြောတယ်ဆိုတော့ချင်းချင်းနဲ့ပမာစကားရှိတယ်ငယ်ရုပ်ဆိုတာရှိတယ်ငယ်ငယ်ကရုပ်ငယ်ငယ်ကအချင်းဆိုတာဖြတ်ဖို့ခက်တယ်ပေါ်လာတယ်နော်ဒ
တချို့တွေဘလောက်ပဲတမတဲ့မလားအမေရိကရောက်ကြိုက်တဲ့မိကနဲ့ပြင်ငငယ်ရဒိုင်နာဆိုတာရှိချွေးပြန်မိကကြတယ်အဲ့ဒါပြောပြောချင်တာလေငယ်ရုပ်ရှိတယ်လူတိုင်းမှာမရှိဘူးလားရှိတယ်ငငယ်ရအကျင့်ရှိဘူးလားဘလောက်အမေရိကရောက်ရောက်ဗမာပြားပါလာတဲ့အချင်းရှိအားလုံးနဲ့စားလဲပြီးတော့လက်မကတ်တဲ့အပြတ်ဆွဲခွန်းတော့တိုက်ဆိုင်ရင်ကောင်းတော့အနာခံတကားလည်းဇက်တွေလက်ပန်းကြီးလက်မကြီးတောက်လျှောက်ဆွဲတယ်သူများလည်းညီတော်ဘာလို့အမှမသိခဲ့ပြောချင်တာလေငယ်ငယ်ရအကျင့်ငယ်ငယ်ရရုပ်ရှိတယ်ဟာတည်တော်ရုတ်သက်ငါတို့ရောင်းစားလိုက်တဲ့တယောက်ပဲဒုက္ခပဲညီကိုရင်ချင်းပြစကားများလျက်အမပြောဘူးလားပြင်းမင်းလည်းပါလာပဲဝေစုခေါ်တော့ရောတဲ့ငါ့ကိုရောင်းစားမှုကိုကိုကိုဒေါသမထွက်ပါနဲ့ဒီလိုရောင်းလို့ငါရောက်လာတာမဟုတ်ဖရားကြီးငါတို့လူမျိုးအသက်ကိုကယ်ဖို့ငါ့ကိုရှေ့ကလွတ်လိုက်တာပါကျွန်တော်မေးမယ်တော့ရောတဲ့ကသူ့လူမျိုးရောမောင်းလားမောင်းဘူးမောင်းလားမောင်းဘူးသူ့အမျိုးတွေရောမောင်းလားမမောပါဘူးမတာဆွဲလေမဆွဲနဲ့မုံလဲမမုံနဲ့တချို့တွေကကိုယ့်လူမျိုးကိုမုံပါတယ်ဘာလို့လဲဆိုရက်ဆက်တယ်တလောက်အမျိုးတူတာတော့မကြည့်ဘူးဒါကြောင့်ကိုယ့်ကိုယ်ကိုတော့အမျိုးနဲ့ပြောင်းတင်ပြီးကျင်တော့ကိုယ့်လူမျိုးနဲ့မရဘူးတခြားနဲ့တူပြောင်းတင်တာအဲ့ဒါရှိတယ်ဘာလို့လဲဆိုကိုယ့်လူမျိုးမုံလို့ဒါတော့မုံနာအောင်မှန်လားမုံနာလေမှားတယ်မှားပြန်ရောစွဲတာရောမှားတယ်မှားပြန်ရောဟုတ်လားမဟုတ်လားဒါကြောင့်ဒီမှာရောက်ရှိလာတဲ့ဒီကိုမောင်နှမရောတက်ကြည့်မုံလည်းမမုံဘူးစွဲလေမစွဲဘူးဒါဆိုကျွန်တော်ပြင်းတယ်ဘယင်ဖြစ်လို့သူ့အကိုတွေကိုခွန့်လွတ်တာလားဘယင်မဖြစ်ခဲ့တည်းကခွန့်လွတ်တာလွမြောက်ချင်းရှိတဲ့လူကိုဘုရားသခင်ကချီးမြှောက်တဲ့အစီအစဉ်ထဲမှာထည့်ပေးတယ်Hallelujah. Amen. ငကူကလေးကခြင်အောင်ခြင်းရှိတဲ့လူဘုရားကထဲ့လိုက်ကြံတဲ့လူသေဖို့တာပြင်ထား။ तू आ နာမရခင်ကတော့ဓာတ်ကိုထားလိုက်။ငါကနာအနာရတဲ့တနေ့တော့ဒီလိုတိုင်းစီထားလိုက်တော့။စဖရာဒါမျိုးလူခြင်းရမလား။ဒါပဲဒါကြောင့်မိဂါရောက်လာတဲ့ညီကိုမောင်နှမတွေပြင်လို့ကိုဘုရားသခင်ကခြင်းမြောက်မဲ့အစီအစဉ်ထဲမှာရှိလားမရှိဘူးလား။ကျွန်တော်ပြင်မဲ့ရှိလားမရှိဘူးလားရှိတယ်ဒါပေမဲ့မချင်းမြောက်ခင်ပါလို့လေမြန်မြန်ပြောဖယားမချင်းမြောက်ခင်ပါလို့လေလွတ်မြောက်ဖို့လို့လေဟုတ်လားမဟုတ်လားဟုတ်တယ်အဲ့ဒီချင်းအောင်ခြင်းနဲ့လားအမျိုးဆွဲလားလူမျိုးဆွဲဂိုင်းဆွဲအဲ့ဒီအဆွဲကအရင်လွတ်မြောက်ဖို့လို့လေမလွတ်မြောက်ဖဲနဲ့တော့ဖယားကဒီလိုကိုချင်းမြောက်လို့မရဘူးဖယားကဒီလူ4-5-600မှာတဲမှုစရာလုပ်ပြီးကျင်နဲ့နေတဲ့လူတနာတယ်။ဟာဒီလိုပြောလို့ငါက20ရက်ရှိရဆိုလို့တဲ့ကွာ။အဲ့လိုဆိုလို့ဖယားချင်းရောက်ချင်တာက4-5-600 100-200-1000သင်းတော်ကြီးစုတဲ့သူမဟုတ်ဘူး။ဖယားကခမားကိုစဉ်းစားပေးတာ။မြေကြီးစွန့်တိုင်အောင်ချင်းရောက်ဖို့ရှိ။အာမင်။ဟာလေလုယာ။အာမင်။လူမျိုးတစ်မျိုးလည်းမဖယားချင်းရောက်တာခမားမပြောနဲ့တနာတယ်။လူမျိုးတကားကြားထဲမှာချီးမြှောက်ကြတာဟာလေလုယာဖယားအလောက်စဉ်းစားထားတာဒါဖယားကဒီကိုယ်ကိုချီးမြှောက်ခြင်းနဲ့အရောကိုနားတယ်ဘို့လို့တချို့လူတွေကလူမျိုးတစ်မျိုးလေးပါပဲသူတို့အပေါ်ရောက်နေတော့သူတို့ကိုချီးနှက်ချီးနှက်ဖယားကတစ်မျိုးထဲမှာချီးမြှောက်ခြင်းလားလူမျိုးတကားနေရာတနေရာထဲမှာချီးမြှောက်ခြင်းလားမဟုတ်ဘူးပါလေမြေကြီးစွန့်တိုင်အောင်ဟာလေလုယာဖယားလိုချင်းရောက်ချင်တာချင်းရောက်ချင်းခံရဖို့ဘလို့လူမျိုးကိုဖယားချင်းရောက်ချင်လဲဘလို့လူမျိုးလဲအေးကဲရှိမိလူမျိုးလားအေးတကယ်ဆိုဘယင်လုံးတာသူ့အမျိုးမဟုတ်လားတကယ်ဆိုဘယင်ဖြစ်သွားတဲ့ရှောလူကသူ့အမျိုးဒါပေမဲ့သူ့ကိုဖယားကိုချင်းရောက်လို့မရဘူးဘာကြောင့်လဲဆိုသူပါမရှိဘူးလဲအေးလူမျိုးချင်းမရှိတဲ့လူကြည့်လွမြောက်ခြင်းမရှိဘူးမရှိသူကိုဖျား
ချင်းမြောက်လို့မရဘူးဒါပဲချင်းမြောက်လို့မရဒါကြောင့်နိုင်ငံလေးဘက်ကြားထဲမှာတင်းုံဆရာဖြစ်နေရုံနဲ့ကျေနပ်မနေနဲ့ဖယားကတင်းကိုအများကြီးချင်းမြောက်ချင်နေတယ်ဟာလေလုယာအဲ့ဒါနားလေးစီချင်းနော်တချို့တွေကပေးဥစီယာဖြစ်တာတချို့တွေကကျန်းစာကြောင်းဥပ္ပီဖြစ်တာတချို့တွေကယာကျူးတွေဝိညာဉ်ရေးရလို့ပြောရပြောလို့တော့မရပါဘူးဘာသာရေးလောကထဲမှာယာကျူးတစ်ခုရသွားတယ်အဲ့ဒါသူတို့ကိုသူတို့ဖျားရဲချင်းရောက်တယ်လို့ထင်နေတာကျွန်တော်ပြောမယ်ခင်ဗျားလွတ်မြောက်ခြင်းမရှိဘူးဆိုလို့ရှိရင်ဖျားကိုတိကိုချင်းရောက်လို့မရဘူးကျွန်တော်လူတယောက်ကပြောတယ်ခမရတဲ့ဒေါက်တာကိုယူပါမှာဟဲ့ရှက်စရာကြီးအင်္ဂလိပ်လို yes no all right နဲ့ကဘာပတ်နေလား yes no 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 yes yes no ဆောင်းရကိုယူ yes လို့လိုက်တာနဲ့ပတ်နေတာအင်္ဂလိပ်လိုမှမရတာရဘူးအင်္ဂလိပ်လိုနားမလည်ဘူး yes no no yes တာနဲ့ပဲဒါပေမဲ့ကျွန်တော်ကအင်တာနေရှင်နယ်စကားရတယ်အမှုရတယ်နေဒါကြောင့်တကားကလေးအင်္ဂလိပ်လိုပြောတာလက်တွေကြောင်းသွားတယ်နော်ဒါပေမဲ့ကျွန်တော်ပြောမယ်နော်ဘုရားသခင်လွတ်မြောက်ခြင်းရှိတဲ့ကိုချီးမြှောက်လို့ရတယ်အာမင်ဒေါက်တာဘုရားကကျွန်တော်အင်္ဂလိပ်လိုမှမတတ်တာအဲ့ဒေါက်တာတော့ဘယ်လိုပေါင်းမလို့ဒီကြည့်ကျွန်တော်ပြောတယ်မယူဘူးဘာလို့လဲဆိုဘုရားသခင်မပေးဘူးလို့ကျွန်တော်ဟာဘာဖြစ်လို့လဲသူများတော့ယူလာလေအေးယူခြင်းနဲ့သူယူလို့ငါတော့မယူဘာလို့ရှက်စရာကြီးမဟုတ်ဘူးမင်းအဲ့ဒါလေတရားဟောပွဲဘယ်လောက်လုပ်ပြီးပြီလူပရိသတ်မင်းတို့ဘယ်လောက်နားထောင်ပြီးပြီအဲ့စီးကြီးနေအားလုံးငါတင်ပြပေးလိုက်ဟုတ်ငါတင်ပြပေးလို့ရတဲ့ဒေါက်တာမနေဘူးတဲ့မင်းဘာမလုပ်နဲ့ငါအားလုံးလုပ်ပေးမယ်ဟာမလုပ်နဲ့ကျေးဇူးတင်တယ်လို့မလုပ်နဲ့ကျွန်တော်ရှက်ကိုရှက်တာလို့အဲ့ဒါကြီးရပြီးတော့အကြည့်ရဲ့ရှက်ပြီးတော့ရှက်စရာကြီးမလုပ်နဲ့လို့မနေပြန်ပြီးတော့သူပြောရတယ်အဲ့မဟုတ်ဘူးလေအဲ့ဒေါက်တာယူထားရင်လေနိုင်ငံတကာသွားရင်ဘလို့ဘလို့ဘလို့ခွင့်ရရှိတယ်တော်ပြီအဲ့ခွင့်ရလည်းမလိုပါဘူးဖယားကြီးချင်းရောက်ရင်ဒေါက်တာလည်းမလိုပါဘူးဖယားကြီးကိုမပေါ့ဘူးလားကိုမှာပေါ့တရားနာမဲ့လူတွေလည်းမအဲ့ဒေါက်တာတွေတော့မရှိမှခိုင်ခိုင်အောင်မှာဖယားဟာလေလုယာဖယားကြီးတက်နိုင်တယ်ဖယားကြီးတက်နိုင်ဒီဂျီနာမလေးအတုပတ်တစ်ခုမှာအဲ့ဒီဆရာကြီးကိုအရှက်ခွဲတာတော့မဟုတ်ဘူးမတော်တဆအရှက်ခွဲသွားရင်တောင်းမှာပါအတုပတ်တစ်ခုမှာကျွန်တော်တရားတော်ဟောကျွန်တော်လေအထူးတက်လေဘာမှပိစရပါလိမ့်မယ်ပိစရမလို့သိလားလူတွေကတချို့အញ្ញမ်းခေါ်ခတ်တယ်ထင်တာခေါ်မခတ်ဘူးရမ်းလွယ်ကြုံနေတယ်လည်းပြောလိုက်ရတယ်ဆာရွက်အစက်မှာရေးပေးလိုက်လည်းရတယ်ကျွန်တော်ကဆာရွက်အစက်ပလုံးနဲ့အောင်းအောင်ဒါမျိုးဖိတ်ပြဆာရွက်ပါလေဘုရားကြီးမဲမဲညီညီပပနဲ့ဘောမရလည်းမပေါအောင်နောက်လို့ပြောင်းတာမျိုးဖြစ်မခံစားဘူးကျွန်တော်စာဝဲဖတ်ဟုတ်ကဲ့လာပြီဆိုလာပြီလာပြီလာဘူးအရန်လွယ်တာကျွန်တော်ဖိုက်ရဒါပေမဲ့ကျွန်တော်သင်တန်းတိုက်သွားတာလို့ဘာလို့ဆိုတော့မပေါ်ဘူးဒါမျိုးဆိုပြတ်နိုင်တယ်ဘာလို့လဲဆိုတော့ရှင်ယေရှုတော်ကလူအဖြစ်နဲ့နေတော့ကနှစ်နေရာသလုံးတပြိုင်တည်းသွားလို့မရဘူးဘဝဝိညာဉ်တော်အဖြစ်တာကနေရာတခါရတယ်စံတော်လည်းတစ်ချိန်ထဲမှာနှစ်နေရာအလျားကြီးချမ်းလို့မပြရနော်အဲ့ဒါဆိုတော့အဲ့ဒါဆိုတော့ဘာအဲ့တော့ကျွန်တော်အရန်လွယ်တော့သူများကကျွန်တော်ဆရာတော်တရားဝင်အတုပတ်မှာโอเคရတယ်ဘုရားဘာသာအများကြီးလာမှာโอเคကျွန်တော်ဟောကျွန်တော်မော်တော်ကားနဲ့အပြန်ကြတော့အဲ့မော်တော်ကားကိုစီးခိုင်းတယ်ကျွန်တော်ကသူတစ်ပြည့်တေးဥဆရာကြီးတွေပါနေဘယ်တော့မှတွေ့ပြီးတိတ်မထိုင်ဘူးကျွန်တော်ကသူတို့လည်းအားနာတယ်သူတို့လည်းကျွန်တော်ကိုအားနာတယ်ကျွန်တော်မထိုင်ကျွန်တော်အလွတ်ကျွတ်ကျွတ်ပြီးနေသွားမတော်ဆိုင်နေလည်းသွားသူတော့ကားနေသွားမတင်ငယ်ကောင်ကအတုပဲချပြီးပြန်တဲ့ခါကျတော့ကျွန်တော်ကတော့တရားကိုဟောတာဟုတ်အပြန်ကျတော့အယားအားနာအတုပဲပိုင်ရမဘူးဆရာနေစီပါမစီမစီပါတိမစီခိုင်းတော့ကျွန်တော်လည်းစီလိုက်အဲ့ဒီကောင်မောင်းပေးတဲ့ကောင်ဘုရားဘာသာဒါနဲ့အဲ့ဘုရားဘာသာမင်းရောခရိယာနေတဲ့တင်တဲ့ခါကျတော့အိတ်ညော်တယ်လို့ခေါ်တယ်တဲ့ဖိတ်စာပါအဲ့ဒါဘာဖြစ်လို့အိတ်ညော်တယ်ခေါ်တာလဲဆရာကြီးတွေပါတော့အားနာပါလေ
သူတို့ပဲဖြစ်စီသူတို့ဝိယုံနေနဲ့သူတို့မှာတောက်တာပွဲကြီးအဲ့ဒီထဲမှာမဟုတ်လားရှင်းပယ်လွယ်ဆက်လွယ်ပိုင်းနဲ့ထားဖြစ်ရတယ်မကောင်းဘူးနော်သူတို့ပဲဖြစ်စီအဲ့ဒါဝော်တဲ့ဘာလို့အဲ့လဲဆိုတော့တရက်ကပြန်လို့မှာမဟုတ်ဘူးဘုရားဆရာကြီးဟုတ်တယ်လေပြန်လို့မှာလေမဟုတ်လားလို့မှာမို့လို့သူ့အဲ့တယ်ခေါ်တာတဲ့ကားဒရိုက်ပါဒါဆိုရင်ခရစ်တော်မယုံတဲ့လူကြတော့ပြတ်မလို့တော့ဘူးလားဟဲ့မယုံတော့ဘယ်လို့မလဲတဲ့အနေကားရတာဒါဆိုတော့ဘယ်ချိန်နဲ့ရဲသွားမလဲဒီအဲ့ဒါဟုတ်လားသူတို့ကပြီးလိုက်ပါလို့တော့သူတို့ဘယ်ချိန်ရဲသွားလဲသူတို့ချစ်ချင်တောင်းတားဒီကဝိယုံကိုတို့တယ်ဝိညာဉ်ကလည်းအနောက်ကသူ့တပည့်အိတ်ကိုင်ရိုးရိုးတိတ်ခါတော့ရအောင်တိတ်ခါတော့ရရင်ဘေးမှာဆန်တို့ဆန်တို့ပို့ပြောမလားသူပြောတော့ဘာလို့ဒီအဲ့လိုအနိုင်မေးကုန်းရတော့လေဆန်တို့ပဲဖြေလိုက်တော့ရှောင်းရှောင်းမေးကုန်းနိုင်တယ်တိတ်တော့ရအောင်မဖြစ်တတ်ရင်သူကမေးကုန်းကနေဘာလို့လို့လေအဲ့ဒီဝိယုံလေးဒေါက်တာလေးဂျာနေမှာအဲ့နိုင်တဲ့မိကုံဖြေရတာလေကျေစုတော့ပဲကျွန်တော်ဖြေလိုက်တော့အဲ့ဒရိုက်ဘာအဟိုးသွားတယ်ဟိုအဲ့ဒီလိုလားဖြေဖြေရင်းနဲ့အလာတော့အဲ့ကားပေါ်မှာအဲ့ဒီဒေါက်တာလေးဖြေထားတဲ့မိကုံအမားတွေလေအဲ့ဒါတွေပဲရောပြီးပါသွားတယ်ဒရိုက်ဘာဒါဆိုရင်ခုနအလာတော့ဆရာတို့ပြောတာလေ तू ကမတူပါလားတူတော့ဟောအဲ့ဒါကျွန်တော်တော့ sorry တော့ဆရာတို့ဘာလို့ဖြေထားလဲကျွန်တော်မသိဘူးကျွန်တော်မသိတကယ်မှအဲ့ကားမှအလာတော့ကျွန်တော်မပါဘူးအခုလိုက်ကျွန်တော်ဖြေတာပေါ့နော်ဆရာတို့ကနှိပ်လို့တို့လိုက်လို့ကျွန်တော်ဖြေတာအဲ့တော့ကျွန်တော်ပြောတယ်လေခရစ်တော်နဲ့ပဲအိတ်တယ်လို့ပြောပြောငကိုကလေးကကြည့်နေချင်းလက်မခံထားတဲ့ခရစ်ယာန်ငရဲ့ခရိယံဒီတရားဟောဆရာတော်ငရဲမှာအများကြီးရှိတယ်။ကျောင်းမှာလုံးလုံးပါတယ်ကျွန်တော်ပြောနေအိုက်ကားပေါ်မှာမတူတော့ဘူး။ဒရိုင်ဘာလည်းဟော၊ဘေးကဝေးရုံဒေါက်တာလည်းဟော။ဟုတ်လား၊သူတို့ဘုရားကျောင်းသွားဟောလို့မှမရတာ။အတော်ပဲကားထဲမှာစဉ်းပြေးလို့လည်းမရဘူး။ဒရိုင်ဘာကပြောရင်းနဲ့ဟောတော့တာ။သိက္ခာတော်ရလည်းငရဲမှာရှိတဲ့အကြောင်းဒေါက်တာလည်းငရဲကြတဲ့အကြောင်းကျောင်းသားမှာအများကြီးပါတယ်။အများကြီးပါတယ်နော်။ခရစ်တော်ရဲ့ကယ်တင်ရှင်လက်မခံတဲ့တရားဟောဆရာလေးရှိလားကျမ်းစာမှာရှိလားရှိတယ်။အိုးပေါ်မှာပေါ်ပြောတော့တာအဲ့ဒီကျမ်းမှာဒရိုင်ဘာအိုးအဲ့လိုကြတော့လုံးဝရှင်းနေတယ်လေဘုရားခင်ရတရားလေအဲ့လိုဖြေရမယ်ဘယ်နဲ့ခရစ်ယာန်တစ်ဖွဲ့ပဲကတ်တယ်ဟုတ်လားဒီလိုရှိတယ်တရားရှင်းပြတယ်အဲ့တော့ကျွန်တော်ပြောမယ်ဒေါက်တာခင်ဗျမလိုပါဘူးဒါပေမဲ့လည်းရရင်လည်းလိုချင်လည်းယူထားလိုက်ပါဒါပေမဲ့နားလဲစီဖယားတကယ်ဗိတ်သိမ့်မပါတဲ့ဒေါက်တာရှိလားရှိဖယားဗိတ်သိမ့်မပါတဲ့သိခါဘုရားရှိလားရှိအေးအများကြီးဖယားဗိတ်သိမ့်မပါတဲ့ဝိညာဉ်ထုံတာတွေရှိလားရှိတယ်သူအဲ့ဒါနဲ့အာယူရတာလေထုံထားဘူးဟဲ့သူလည်းသူလည်းမနေပဲတတ်ပြီဖယားဘုရင်ကျော်နေနေကြောက်စူတော်ချာစူမဲမသိပဲသောကောင်းပြီတပါလို့လို့ပါလို့စေးလိုက်မိမတယောက်ရိုက်တယ်အလုံးစလုံးအောင်မတော်တဆတိုက်ဆိုင်ကြီးကျူမိသားစုခွတ်တော့အဲ့တော့နားလည်းစီးပြီနော်အသက်တာလည်းအဲ့တော့ကြည့်တော့လူမြောက်ခြင်းရှိတဲ့လူဘုရားသခင်ရှိမြောက်ရှိမြောက်လို့ရလားရလားကဲရှိမြောက်ဘာလို့ရှိမြောက်လဲဘာဆွဲယောသတ်ရှိမြောက်လို့ရလားရတယ်ဘာမဆွဲဘူးလဲဆွဲလားဆွဲဘူးဆွဲဘူးအမျိုးရောမုန်းလားမုန်းဘူးကျွန်တော်ပြောချင်တာမုန်းဖို့လဲလို့လားမလိုပါဘူးမလိုအပ်ပါဟုတ်လားမဟုတ်လားဆွဲလို့လေဒါပဲအဲ့တော့ဒီနေ့လွတ်မြောက်ခြင်းနဲ့ပတ်သက်ပြီး
ဒီနေ့အပိတ်ဒီနေ့တကယ်သင်သက်တာလုံးရောက်ဖို့လိုလားအမျိုးဆွဲလာတဲ့ပတ်သက်ပြီးသင်ထဲမှာရှိလားရှိလားဘာကိုကြည့်တယ်နော်ရှိမရှိဆိုတာတရက်ကြပေါ်လာလိမ့်မယ်အခုချက်ချင်းတော့ခွင့်လွတ်တယ်လို့ပဲတရက်ကြမှာပြီးရရှိနေတော့မြန်မာပြည်လေးလားငါတို့ပေါ်လာလိမ့်မယ်ဟုတ်လားမဟုတ်လားဆိုတော့အဲ့ဒီကာလရောင် waste of time အချိန်ဖြတ်လိုက်ရတယ်လူတွေအမျိုးဆွဲတာ9မိနစ်ကြာရင်အဲ့ဒီ9မိနစ်ကတင်ချိန်ပြုံးနေတာဟုတ်လားစာတန်ကိုတစ်ဘဝမှာအလုံးလုံးကိုအခွင့်ရပေးလိုက်တာနဲ့တူတူပဲဒါကြောင့်မို့ဒီနေ့အသက်တာမှာနောက်သားရဖို့လိုလားလိုတယ်လိုတယ်အဲ့တော့ဒီနေ့ကျွန်တော်အနေနဲ့ပြောချင်တယ်ဝါရှစ်ဖို့ဆောင်တဲ့လူငယ်များရှေ့ကိုလာပြီးပါကိုယ့်ဘဝရဲ့တစ်ချက်တစ်ပုဒ်ကိုအခုကျွန်တော်တို့ဆုံးမယ်အခုချိန်မှာ1မိနစ်အချိန်ပေးပြီ1မိနစ်ပဲနော်ချိန်ပေးမယ်ဒီမှာရှိတဲ့ဒီကောင်မောင်တို့မှနှလုံးသားမှာတကယ်သိသည်လူမျိုးဆွဲအမျိုးဆွဲရှိနေသင်ဟာစာရမဏ္ဍကိုတင့်ဘဝမှာအလုံးလုံးကိုအချိန်ပေးလိုက်တာ ਨੇ အတူတူပဲဒါပြောနေတယ်အမျိုးဆွဲရှိရင်လူမျိုးဆွဲရှိတယ်သင်ဒီမဏ္ဍကိုတင့်ဘဝမှာအလုံးလုံးကိုခွင့်ရပေးလိုက်တာ ਨੇ အတူတူပဲဒါကြောင့်အခုတင်နောက်တာရလူငယ်များနောက်တာရမှာဘူးတကယ်ကိုတက်တာမှာအမျိုးဆွဲရှိတယ်မတိမတာကိုအမျိုးကိုဆွဲတယ်မတိမတာအဲ့ဒီအမျိုးငါမုန်းတယ်ဟုတ်အမျိုးဆိုရင်ဒီဘဝမှာတန်ရှင်းတော်ဝိညာဉ်တော်အလုံးလုံးလို့မရဘူး။သင်ကိုမရခင်ချင်းများလို့တကယ်တည်းဒီအမျိုးလည်းမစွဲဖို့လိုတယ်လို့အမျိုးမမုန်းဖို့လည်းဘယ်သူအမျိုးပေါ်မှာမမုန်းဖို့လို့တချို့ကကိုယ်အမျိုးလည်းစွဲတယ်၊သူများအမျိုးလည်းမုန်းတယ်ပြီးရော။တချို့ကကိုယ်အမျိုးလည်းမစွဲဘူး၊ကိုယ်အမျိုးလည်းပြန်မုန်းတယ်။ဒါလည်းပြဿနာ။တချို့ကအမျိုးမစွဲဘူး၊ဒါပေမဲ့သူများအမျိုးတော့မုန်းတယ်ဆိုဒီနေ့ချက်ပြောမယ်ကိုအမျိုးအစွဲကိုလိုတယ်လို့အမျိုးတွေကိုမမုန်းဖို့လေလိုတယ်အကယ်၍သင်ဒီအမျိုးဆွဲရှိနေတယ်ဆိုရင်ပုံနေတဲ့တောင်းတတာဆိုရင်တော့ဝိညာဉ်မျက်စိနဲ့ဒီဝိညာဉ်ရဲ့သင်္ခန်းစာတင်ပြန်ရှာဖို့ဝိညာဉ်မျက်စိနဲ့ရှာပါတကယ်ကတတ်တာတွေမှာအမျိုးဆွဲတာရှိနေတယ်ဆိုဒီကနေ့အဲ့ဒီအားလုံးရစီမယ်အားလုံးရစီမယ်ဒီတခြင်းကိုချီးမွမ်းဖို့ကိုယ်ပွဲနေတဲ့အချိန်မှာငါမှာမျိုးဆွဲရှိရယ်ဆိုတဲ့ညရှိတဲ့နေရာကနေမတည်ဘူးရှိတဲ့နေရာငါတမျိုးမျိုးမုံထားရဲဆိုရင်တိတိကျကျသူများရက်ရည်နဲ့လိုက်ပြရပါမယ်သူများထိုင်လို့လည်းသင်လိုက်မထိုင်ပါနဲ့သင်လွတ်ရောက်ရမယ်နေ့ဖြစ်တယ်ဒီနေ့ဒီနေ့တင်လုံးရောက်တဲ့ကိုဖရားကြီးချီးမြှောက်ကြရမယ်။တရှိတော်ဝိညာဉ်တော်အတင်းကိုလုံးလုံးလုံးရမယ်။ချက်တော်ကြီးကိုမောင်မောင်။တင်လုံးရောက်ခြင်းရှိမနေတဲ့ကိုဖရားကြီးချီးမြှောက်ကြရဘူး။တင်ကိုတောင်းပန်လို့မရဘူး။မန္တဟလိုက်ရှာနေတဲ့သူအလုံးလုံးပဲလုပ်နေ။အဲ့ထဲမှာတင်ကိုမတွဲမိပါစေနဲ့။အတက်ကလည်းဘသူကိုချီးမြှောက်တာလားရှိလဲ။ဘသူလည်းကိုမောင်းတာလားရှိလဲ။အဲ့ဒီအဖြစ်ကိုဝှချတော့မှာရော။ဒီတခြင်းကိုဆိုရင်အတ္တတရားကိုစိတ်ရင်းနဲ့ငွေချောင်းတော့မရဟာလေလုယThank you.
ချင်းယောက်ချင်းနဲ့ဝေးစီနေရဒီအတိုင်းသာကျွန်တော်တို့မှာဆက်သွားမယ်ဆိုရင်ဘဝတက်တာနာကဲ့တဲ့အန္တရာယ်ရှိတယ်ရှင်မီဘဝဆုံးရှုံးတဲ့ကဲ့သို့ကျွန်တော်တို့မှာဘဝတက်တာမဆုံးရှုံးမရစေနဲ့နှလုံးသားထဲမှာပြတ်သားစွာတကယ်ချင်းယောက်ထားတဲ့သူများတိတိကျကျသိတတ်တာလူမျိုးကိုအစစ်မှန်တကယ်ခံစားနေရတယ်ဟာ
Hallelujah. Let us say, Jido, Hallelujah. Hallelujah. Guru Masa, Guru Jesus. Hallelujah. Guru Sera Jesus. Amen. I don't care what you do.